အားလုံးပဲမင်္ဂလာပါ TK Share ရနေပြန်နေကြိုးဆိုပါရစေကျွန်တော်အခုတရုတ်ပြပေးချင်တာက Kali Linux မှာ Debian Reso ကိုဘယ်လိုမျိုး install လုပ်ရမလဲဆိုတာကိုကျွန်တော်တရုတ်ပြပေးမယ်ကျွန်တော်တို့ Debian Reso ဆိုတာကတော့ကျွန်တော်တို့ video editing အတွက် free ရတဲ့ software တစ်မျိုးပါကျွန်တော်တို့ Debian Reso ကိုကျွန်တော်တို့Kali Linux မှာလည်းအသုံးပြုနိုင်တယ်လို့ Windows မှာလည်းအသုံးပြုလို့ရတယ်ကျွန်တော်ဒီတစ်ခါကတော့ Kali Linux မှာဘယ်လိုမျိုးinstall လုပ်ရမယ်ဆိုတာကိုမသိတဲ့လူတွေအတွက်ကျွန်တော်တရုပ်ပြပေးမယ်။ဟုတ်ကဲ့ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်အဆုံးကြည့်ပေးဖို့ဖိတ်ခေါ်ပါတယ်။ကျွန်တော်တို့အရင်ဆုံးပထမဆုံးကျွန်တော်တို့မိမိနဲ့တက်တဲ့ browser တစ်ခုကိုဖွင့်လိုက်ပါ။ကျွန်တော်တို့ဒီမှာ Brave browser လေးဖွင့်လိုက်မယ်။ Brave browser ဖွင့်မှာကျွန်တော်တို့ Google ထဲရောက်သွားရင်ကျွန်တော်တို့အလွယ်ကူဆုံး Debian Reso Debian Reso download ဆိုပြီးကျွန်တော်တို့အလွယ်ဆုံးရှာလိုက်မယ်။ရှာကွက်ကျွန်တော်တို့အပေါ်ဆုံးမှာပဲတွေ့ရပေါ့website လိုက်ရှာတက်လာတယ်ဒါလေးကိုကျွန်တော်တို့ click ချက်နှိပ်လိုက်ပြီးတော့ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ Debian Reso ရဲ့website ထဲရောက်သွားပြီဆိုရင်ကျွန်တော်တို့အောက်ဆုံးကိုဆွဲချပြီးတော့ကျွန်တော်တို့ဆွဲသွားမယ်ဆွဲသွားပြီးရင်ကျွန်တော်တို့ download ဆိုတဲ့နေရာလေးကိုကျွန်တော်ရှာမယ် downloadဒီမှာသူကDebian Reso download ဆိုတဲ့နေရာလေးထဲမှာရှိတယ်ကျွန်တော်ဒီမှာ download ဆိုတာလေးကိုကျွန်တော်နှိပ်လိုက်မယ်နှိပ်လိုက်ပြီးရင်ကျွန်တော်တို့ဒီမှာDebian အတွက် Debian Reso ရဲ့ version တွေမျိုးမျိုးရှိတယ်16နဲ့Debian Reso 70ဆိုရရှိတယ်ဒီဟာကတော့ beta version ဖြစ်တဲ့အတွက်ကျွန်တော်တို့Kali Linux မှာဆိုရင်အသုံးပြုရတာနည်းနည်းerror တွေရှိနေမှာကျွန်တော်ကတော့ဒီ Debian Reso 60ကိုပဲ download ဆက်ခြင်းတယ်ဒါလေးကိုကျွန်တော်တို့download လုပ်မယ်ဆိုရင်ကျွန်တော်ကLinux မှာ download လုပ်ပြမယ်ဆိုတော့ကျွန်တော်တို့က Linux ကိုကျွန်တော်ရွေးလိုက်မယ်ကျွန်တော်ဒီလိုမျိုးလေး page လေးရောက်လာမယ်ရောက်လာရင်ကျွန်တော်တို့ရဲ့ဒီနေရာမှာကျွန်တော်တို့ရဲ့user name တွေlast name first name တွေထည့်ပြီးတော့ကျွန်တော် company name လေးရေးပြီးတော့ဒီမှာကျွန်တော်တို့mail email account လေးထည့်မယ်ဖုန်းနံပါတ်လေးထည့်မယ်ဒါကတော့မိတ်ဆွေတို့လုပ်တယ်မယ်လို့ထင်တယ်ကျွန်တော်ဒီ file လေးကကျွန်တော်တို့1.6 GB လောက်ပဲရှိတယ်အတွက်ကျွန်တော်ရဲ့connection အရာကျွန်တော်ကြိုပြီးတော့ down ထားလိုက်တယ်ဒီမှာကျွန်တော်တို့လိုအပ်တဲ့အရာတွေဖြည့်ဖို့ရင်ကျွန်တော်တို့ဒီမှာdownload ဆိုရင် register and download ဆိုပြီးကျွန်တော်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ Debian Reso ကနေပြီးတော့ကျွန်တော်တို့ download ကိုချပေးလိုက်မယ်ချပေးရင်ကျွန်တော်တို့ down လိုက်ရင်ကျွန်တော်တို့1.6 GB လောက်ပဲရှိတယ်Okay ကျွန်တော်တို့Debian Reso ကိုကျွန်တော်တို့down ပြီးလို့ပဲသဘောထားလိုက်အောင်ကျွန်တော်တို့ထုံးစံတိုင်းကျွန်တော်တို့terminal လေးတစ်ခုဖွင့်လိုက်မယ်ကျွန်တော်တို့ down ထားတာကကျွန်တော်တို့ download ရှိတယ် download ထဲမှာဆိုကျွန်တော် download ထဲကိုချက်ဝင်လိုက်မယ်ဝင်လိုက်ပြီးကျွန်တော်တို့ download ထဲမှာဘာတွေရှိတယ်ကျွန်တော် list ကြည့်လိုက်မယ်ကျွန်တော်ဒီမှာကျွန်တော် down ထားတဲ့ Debian Reso ဆိုတဲ့ file လေးရှိတယ်ကျွန်တော်ဒီမှာ Debian Resoသူကzip file လေးနဲ့ကျွန်တော်ဖြစ်နေတယ်အဲ့ဒါလေးကိုကျွန်တော်ကzip ဖြီဖို့လိုတယ် zip ဖြီဖို့လိုတယ်ဆိုတော့ကျွန်တော် GUI ကသွားပြီးတော့right click new extra ဆိုပြီးတော့ကျွန်တော်ဖြီလို့ရကျွန်တော်ကတော့ဒီterminal ကပဲဖြီလိုက်တော့မယ် terminal ကဖြီမယ်ဆိုတော့unzip Debian Reso ဆိုပြီးတော့ကျွန်တော်တို့ချိန်လိုက်မယ်ချိန်ဖို့ရင်သူရဲ့file တွေကိုလိုအပ်တဲ့ file တွေကိုသူက zip ဖြီနေပြီဒီမှာတော့အချိန်နည်းငယ်စောင့်ပေးရတယ်ခဏလေးစောင့်ပြီးတာ ਨੇ ပြီးသွားရင် complete ဖြစ်သွားရင်သူကဒီမှာမေးတယ်ကျွန်တော်ရှိပြီးသားဖြစ်နေလို့ file ကိုခြားနာမည်ချိန်ဦးမလားမေးတယ်ကျွန်တော်ကချိန်လိုက်မယ်ကျွန်တော်တို့DA ပဲကျွန်တော်အတူကောက်ချိန်လိုက်မယ်file ကရအောင် yes လုပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာပြီးရင်ကျွန်တော် list ခေါ်ကြည့်လိုက်မယ်ကျွန်တော်တို့ file ရှိတာမရှိတာဆိုတာကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့Debian Reso .run Linux ဆိုတဲ့ file လေးရောက်လာပြီဆိုရင်ကျွန်တော်တို့က./နဲ့./နဲ့ run လို့ရတယ်./ နဲ့ run လို့ရတယ်ဒါမှမဟုတ်ဒီDebian Reso ကြီးကရေးရတာအရန်ကြာနေတယ်ဆိုရင်ကျွန်တော်တက်ကြီးလေးခုံလိုက်ဒီဆိုပြီးတော့ဒီလေးခုံလိုက်သူက auto
လုပ်ပေးတယ်မှာဒါဆိုရင်ကျွန်တော်တို့ဟိုအန်တာခောက်လိုက်တာနဲ့ကျွန်တော်တို့ဒီမှာ DaVinci Resolve ကိုဟိုအလွယ်ကူအဆင်ပြေစွာနဲ့ကျွန်တော်တို့ GUI ကို version အနေနဲ့ကျွန်တော်တို့တွားလို့ရပြီကျွန်တော် Next နဲ့တွားလို့ရပြီပြီးရင်ကျွန်တော်တို့ဒီမှာဟို license ကို agreement လုပ်ပေးရမယ် license agreement လုပ်ပြီးရင် Next နဲ့ဆက်တွားလို့ရပြီသူရဲ့ log တွေကြီးမှာကျွန်တော်တို့မကြည့်တော့ start in တော့သူကဟို root password တောင်းတယ်ဒီမှာဆိုရင်ကျွန်တော်တို့သူစနေပြီ store installation စနေခဏလောက်စောင့်ရှိပြီးရတယ်ကျွန်တော်တို့DaVinci Resolve ကိုကျွန်တော်တို့အသုံးပြုလို့ရတယ် DaVinci Resolve ကကျွန်တော်တို့ဗီဒီယိုဟို add-in တွေအတွက်ကျွန်တော်တို့က free ရတဲ့ software တစ်မျိုးပါကျွန်တော်တို့အခြား အခြား software တွေသုံးမှဆိုရင်တော့ကျွန်တော်တို့ license ကြီးတွေပေးဝယ်နေရတယ်ကျွန်တော်တို့ Kali Linux မှာပဲဖြစ်ဖြစ်ကျွန်တော်တို့ဟို Windows user မှာပဲဖြစ်ဖြစ် DaVinci Resolve ကလုံးဝ free ရတဲ့ software တစ်မျိုးပါခဏလေးတော့စောင့်90တော့ဖြစ်နေခဏနေတော့ကျွန်တော်တို့ဒီမှာဟိုroot password တောင်းတယ်ကျွန်တော် root password ရိုက်ပေးလိုက်မယ်99%ဖြစ်နေပြီနဲ့တော့ကျွန်တော်တို့ရဲ့ဟိုကွန်ပျူတာရဲ့ဟိုကွန်ပျူတာပေါ်မူတည်တာပေါ့ကွန်ပျူတာကကောင်းတဲ့ကွန်ပျူတာတွေဆိုရင်ကျွန်တော်တို့မြင်မြန်ဆန်ဆန်သုံးပြရမယ်ကျွန်တော်ဟို laptop လေးကတော့နည်းနည်း version 9နဲ့နည်းနည်းတော့ကြာတာမိတ်ဆွေတွေရဲ့ကွန်ပျူတာတွေက version မြင့်တဲ့ကွန်ပျူတာတွေဆိုရင်တော့ကျွန်တော်တို့လွယ်ကူမြင်မြန်ဆန်ဆန်သုံးပြလို့ရမှာဖြစ်ပါတယ်ဗီဒီယိုလေးကဟိုနည်းနည်းရှည်သွားကျွန်တော်တို့ဟိုကြော်ပြီးတော့ကြည့်လိုက်ပါကျွန်တော်ဗီဒီယိုဒီမှာ pause မလုပ်တော့ပါဘူးကျွန်တော်69ဖြစ်နေတော့ကျွန်တော်ဒီမှာဆိုရင်100ရာခိုင်နှုန်းပြီးသွားရင်ကျွန်တော်တို့ finish ပြီးပါပြီကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ရဲ့ဟို server ကနေကျွန်တော်ရှာကြည့်လိုက်မယ် DaVinci Resolve ရှိတာမရှိတာဒီမှာတက်လာပြီကျွန်တော် DaVinci Resolve ဆိုပြီးတော့ကျွန်တော်ဒီကနေပြီးတော့ရှာလို့ရတယ်ကျွန်တော်ဒီမှာ DaVinci Resolve ဆိုကျွန်တော်တက်လာပြီကျွန်တော်ဒီမှာတွားရှာရရတယ်ကျွန်တော်ဒီမှာဆိုရင်ကျွန်တော်
Davidsy Resort ကိုကျွန်တော်တို့အလွယ်တကူအဆင်ပြေစွာအသုံးပြုလို့ရမှာဖြစ်ပါတယ်နည်းနည်းတော့ကွန်ပျူတာကဘာရှင်းနေနေတော့နည်းနည်းတော့စောင့်ရတယ်ဒါဆိုရင်တော့ဟိုကမိတ်ဆွေတို့ရဲ့ကွန်ပျူတာမှာအဆင်ပြေစွာနဲ့အသုံးပြုလို့ရမယ်ဆိုတာကျွန်တော်ဟိုကရှုံကြီးရတဲ့အတွက်ကျွန်တော်ဗီဒီယိုလေးကို pause လုပ်လိုက်တော့မယ်ဟုတ်ကဲ့ဟိုကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်လည်းကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပေးပါအောင်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်